ဒီတစ်ပတ်မှာတော့အနုပညာလောကထဲမှာအခုတလောရေပန်းစားပြီးအောင်မြင်မှုတွေရရှိနေကြတဲ့တွေးသားရင်းချာမောင်နှမ၈ဦးအကြောင်းကိုပြောပြပေးလိုက်ပါတယ်ရှင်။မောင်နှမ၂ယောက်လုံးအောင်မြင်ဖို့ဆိုတာမလွယ်ကူသလိုဆန်းရှိမှလည်း၂ဦးလုံးအောင်မြင်ကြမှာဖြစ်ပေမဲ့အခုပြောပြမယ့်သူတွေကတော့တချို့ကအနုပညာမှာအောင်မြင်ပြီးသားသူတွေဖြစ်နေကြသလိုတချို့တွေကတော့တိတ်မကြခင်မှာအနုပညာလောကတွေကိုဝင်ရောက်လာကြတော့မဲ့မောင်နှမသားချင်းတွေဖြစ်ကြပါတယ်။လွမ်းပိုင်နဲ့ကျော်စုကတော့အစိုးပိုင်းနဲ့အနုပညာပိုင်းမှာအောင်မြင်နေကြတဲ့နှစ်ခန်းညီမလေးတွေရဲ့အသေးဆွဲညီကိုတွေပဲဖြစ်ပါတယ်။လွမ်းပိုင်ဟာအစိုးပိုင်းမှာအရန်အောင်မြင်နေပြီးကျော်စုကတော့ရုပ်ရှင်ဇလန်းတို့တွေရိုက်ကူးရင်းပရိသတ်တွေရင်းနဲ့ရောက်လာတဲ့သူတွေရောက်ဖြစ်ပါတယ်။ဝင်းမုံရွှေကြီးနဲ့နဒီရွှေကြီးကတော့အရန်ကိုချစ်ဖို့ကောင်းပြီးအနုပညာနဲ့ပဲအတီးတီးမှာအောင်မြင်နေကြတဲ့ညီမနှစ်ယောက်ပဲဖြစ်ပါတယ်။ဝင်းမုံရွှေကြီးဟာအရန်အောင်မြင်နေတဲ့အကယ်ဒမီရုပ်ရှင်မင်းသမီးတယောက်ဖြစ်ပြီးနဒီရွှေကြီးကတော့ဘယူတီဘလော့ဂါတယောက်အဖြစ်အောင်မြင်လာတဲ့သူတယောက်ဖြစ်ပါတယ်။ရွှေမုံရည်ဒီနဲ့ငွေမုံရည်ဒီတို့ကတော့ရုပ်ရှင်လောကမှာလူသိများပြီးအောင်မြင်မှုတွေရရှိနေတဲ့တရုတ်ဆောင်ကောင်းလုံးနဲ့ညီမနှစ်ယောက်ပဲဖြစ်ပါတယ်။ယွန်းဝတီလွင်မိုးနဲ့ယွန်းနဒီလွင်မိုးတို့ကတော့ကြော်ညာတွေရုပ်ရှင်တွေရိုက်ကူးရင်းပရိသတ်တွေရဲ့အချစ်ကိုဖမ်းယူထားတဲ့ညီမနှစ်ယောက်ပဲဖြစ်ပါတယ်။အင်းငိမ့်ဖြူနဲ့စောယူနန္ဒာကတော့အနုပညာနယ်ပယ်မှာအယံကိုအောင်မြင်နေပြီးပရိသတ်တွေရဲ့အချစ်ကိုရရှိထားတဲ့ညီမနှစ်ယောက်ပဲဖြစ်ပါတယ်။သူတို့နှစ်ယောက်ကတော့ရေဒီယိုရုပ်ရှင်ဇာတ်လမ်းတွေကိုအတန်တိတ်တရုတ်ဆောင်ရင်းအောင်မြင်ကြကြလာသူတွေပဲဖြစ်ပါတယ်။ရဲလေးနဲ့ဂျိုကာတို့ကတော့အနုပညာနယ်ပယ်မှာအရန်အောင်မြင်နေပြီးပရိသတ်တွေရဲ့အချစ်ကိုရရှိထားတဲ့ညီကိုတွေပဲဖြစ်ပါတယ်။ရဲလေးကတော့အတန်ကောင်းလုံးနဲ့အဆိုတော်တယောက်အဖြစ်အောင်မြင်လာတဲ့သူတယောက်ဖြစ်ပြီးဂျိုကာကတော့ဟာတာဗီဒီယိုလေးတွေရိုက်ကူးရင်းပရိသတ်တွေရင်းနဲ့ရောက်လာတဲ့သူတယောက်ဖြစ်ပါတယ်။ချောရတနာနဲ့တန်နာဘူညီမနှစ်ယောက်ကတော့အနုပညာနယ်ပယ်မှာအရန်အောင်မြင်နေတဲ့ညီမတွေပဲဖြစ်ပါတယ်။ချောရတနာကတော့တရုတ်ဆောင်ကောင်းလုံးနဲ့နာမည်ကြီးမင်းသမီးတယောက်အဖြစ်အောင်မြင်လာတဲ့သူတယောက်ဖြစ်ပြီးတန်နာဘူကတော့အောင်မြင်တဲ့မော်ရယ်တယောက်ကနေအခုဆိုရင်ရုပ်ရှင်နယ်ပယ်မှာပါအောင်မြင်လာတဲ့သူတယောက်ဖြစ်ပါတယ်။နေကြည်ဦးနဲ့စိမ့်နဲ့ရတနာသူတို့နှစ်ယောက်ကတော့အနုပညာနယ်ပယ်အသီးသီးမှာအောင်မြင်နေကြတဲ့ညီမတွေပဲဖြစ်ပါတယ်။နေကြည်ဦးကတော့အောင်မြင်တဲ့ beauty blogger တယောက်ဖြစ်ပြီးရုပ်ရှင်နဲ့ကြော်ညာတွေရကူးရင်ပို့ပြီးအောင်မြင်လာသူတယောက်ဖြစ်ပါတယ်။စိမ့်နဲ့ရတနာကတော့အမိုင်စာ TikTok လေးတွေကစားရင်းနဲ့ပရိသတ်တွေရင်းနဲ့ရောက်လာသူတယောက်ဖြစ်ပါတယ်။နောက်ထပ်လည်းဒီလိုစိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာလေးတွေကိုဖော်ပြပေးသွားမှာဖြစ်လို့ဒီဗီဒီယိုလေးကို like and share လုပ်ထားဖို့မမေ့နဲ့နော်။